ဟားလုံးမေမင်္ဂလာပါရှင်ကျမတို့ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်အခုတစ်ခါတင်ဆက်ပေးမယ့်သတင်းကြောင်းအရာတွေကတော့ကာကွယ်ဝင်ကြီးပန်ကြားကျန်ဆိုတဲ့သတင်းထွန်လင်းသမအမိခံထားသူကမိုင်းခွဲတက်ပြတ်မဲ့ချိန်ချလို့ရေးဆက်ကြိုးရေးလဲကျွန်ဒေတာခန်ဒီမချင်းနဲ့ဆိုတဲ့သတင်းဝင်ကြီးချုပ်ဟွန်ဆန်းရဲ့သားကြီးပိုးချုပ်ကြီးအဖြစ်ရာထူးတွန်းဆိုတဲ့သတင်းကြောင်းအရာတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ပထမဆုံးအနေနဲ့တင်ဆက်ပေးမှာကတော့ကာကွယ်ဝင်ကြီးချုပ်ဤပန်ကြားချက်ပစိကြီးကျွရအောင်အကြံဖက်စစ်တပ်မှလေကြောင်းတိုက်ခိုက်မှုနဲ့ဆက်လျင်းပြီးနိုင်ငံတကာရှိအစိုးရများနဲ့အဖွဲ့အစည်းများကအသီးသီးရှင်းချကြောင်းကြေညာချက်များထွက်ပေါ်လာတော့လဲမင်းအောင်လိုက်အဖို့သူ့လက်မှအနာလောက်စိတ်ဝင်စားပြီးမရပြီစစ်ကောင်စီတည်လဲနိုင်ငံတကာအလဲမှာအစိုးရအဖွဲ့တစ်ဖွဲ့အဖြစ်ရပ်တည်နိုင်မှုမျှော်လင့်ချက်များကတဖြည်းဖြည်းကုန်ခန်းလာနေပြီဖြစ်သည်ထို့သောရပ်တည်နိုင်ရန်သူ့အဖို့တစ်ခုတည်းသောထွက်ပေါက်ဖြင့်လက်ရှိလူထုပေါ်အကြံဖက်နေမှုများရပ်ဆိုင်းရတော်မူဖြစ်သည်သို့ဆိုရင်၎င်းတို့ဆက်လက်ရည်တည်နိုင်ရေးဆိုသည့်တခုတည်းသောအာမခံချက်ကိုဆွန့်လွတ်ပြရတော်မည်။ဤသို့ဖြင့်စစ်ကောင်စီသည်မုံလုံးဆက်ကူကအနေထားမျိုးနှင့်ဆက်လက်ရည်တည်သွားရပြီးတော်မည်။ကာကွယ်ရေးဝန်ကြီးဦးရင်မူမှနှစ်တစ်ကိုတဝင်လာဖြင့်ပြည်သူကာကွယ်ရေးတပ်မတော်ထံပေးပို့ရမှာမိမိတို့တပ်များသည်ဒုတက်မှုများကိုအရှိန်အဟုန်နှင့်ရရှိလာနေပြီဖြစ်၍ကြုံလာရသည့်အခြေအနေများကိုသတိဝရိယကြီးစွာဖြင့်ရှင်းဆန်ရည်တည်သွားနိုင်ဖို့အရေးကြီးကြောင်းရန်သူသည်ယခုကအချက်တဲမျိုးမျိုးနှင့်ကြုံလာနေရပြီဖြစ်၍မိမိတို့ဒေါ်လာရေးပေါ်ယုံကြည်မဲ့ရန်မိမိတို့ပုံရိပ်ကျစင်းသွားစေရန်နှင့်ညီညွတ်ရေပြိုကွယ်ရန်နီးလန်းပေါင်းစုံဖြင့်ကြိုးပမ်းနေပြီထို့အတွက်ပြည်သူများ၏အသက်အဝင်စီစဉ်ကိုအပြည့်အဝကာကွယ်ဆောင်ရှောက်သွားရမည်ဟုသောအသည့်ကိုရှင်းဝယ်ပိုက်၍တစ်ဖက်တွင်ရန်သူကိုချိန်မုံသွားကြရမည်ယခုကနိုင်ငံ၏အနာဂတ်သည်ပြည်သူကာကွယ်ရေးတပ်မတော်၏ညီညွတ်မှုနှင့်ဆွမ်းဆောင်ရေးပြည်ဝမှုပေါ်လုံးဝမိခုံနေပြီဖြစ်သည့်အစရှိသဖြင့်မိမောင်းထိုးပြလာခဲ့ပါသည်ထိုရေးကိုမျက်မြင်ကိုတွေ့လေ့လာနိုင်ရန်ကမ္ဘာတဝန်းရှိမီဒီယာများမှသတင်းထောက်များလည်းတဖွဲ့ဖွဲ့ဝင်ရောက်လာနေကြသည်၎င်းတို့ဘုကနိုင်ငံတွင်သတင်းဝင်ရောက်နိုင်ယူရေးသည်မိတို့များမဖြစ်နိုင်ရေးကြားရသောသတင်းများမှမယုံနိုင်အောင်ဖြစ်နေသောကြောင့်ဟုတ်ပါဟုတ်ပါလေးစားဟုတန်တရားဖြင့်ဝင်ရောက်သတင်းယူလာခဲ့ခြင်းဖြစ်ပါသည်ကမ္ဘာပေါ်တွင်အရှိန်အကြာဆုံးဖြစ်ပွားနေသောပြည်တွင်းစစ်ကြီးကိုလွတ်လပ်ရေးရပြီးကြတဲ့ကတောက်လျှောက်ဆင်နွှဲလာပြီးတိုက်ရိုက်ခိုက်ရတာမကလက်နက်အင်အားလွန်စွာသာလွန်သောစစ်တပ်ကြီးအားမဲလိုက်တနက်များဖြင့်စတင်ခဲ့ရာယခုလိုအလဲလဲပြူပြူဖြစ်အောင်တိုက်ခိုက်နေသူများသည်တနက်ကိုမြင်ဘူးသည်မှာနှစ်နှစ်များပင်မရှိသေးသောလူငယ်လူရွယ်များဖြစ်နေသောကြောင့်ပင်သူတို့အားလုံးသည်စစ်တပ်တရားမဝင်လက်နက်အားကိုဖြင့်ပြောင်ကျကျတိုင်းပြည်အာဏာကိုရယူခဲ့ခြင်းအားကန့်ကွက်ကြောင်းငြိမ်းချမ်းစွာဆန္ဒပြပြီးတုတ်ပြန်ခဲ့ကြတော့လေကြည်စံများတခါတရံလက်နက်ကြီးများဖြင့်ပင်အင်အားသုံးတုတ်ပြန်လာခဲ့ကြ၏ယခုလိုလက်နက်ကိုင်လန်းစင်ကိုရွေးချယ်ခဲ့ကြရခြင်းဖြစ်ပါသည်တနက်အားတသက်နှစ်တကိုအနီးကပ်မြင်ဘူးကဲ့ချင်းမရှိသောလူငယ်များနှင့်ထိုးထိုးတိုက်ရိုက်ခိုက်ရေးပြေဝါလှပါသည်ဟု၎င်းတို့အထင်ရောက်ထားသောမြန်မာစစ်တပ်သည်ယခုကရင်ဆိုင်တိုက်ပွဲများကိုပင်စင်နှန်းနိုင်စွမ်းမရှိတော့ဘဲနိုင်ငံသားဝင်ငွေကိုရေလိုသုံးကာတိုက်လင်ရင်များလက်နက်ကြီးများအပြုကပုံကျဲတိုက်ခိုက်နေရသည့်အဖြစ်သို့ရောက်သွားရခြင်းပေါ်အပဲကြောင့်ဤဆိုသည်ကိုသိလိုစိတ်ပြင်းပြလာနေကြသည်မှလည်းအစမ်းတကျယ်တော့မဟုတ်ပေသူသူကိုကိုဖြစ်ကြမည်သာဖြစ်ပါသည်ယခုလိုအနေထားမျိုးထိရောက်အောင်ကြံ့ကြံ့ခံတွန်းလှန်လာနိုင်ခဲ့သည်မှာနင်းနင်းနော်နော်စွမ်းဆောင်ရင်မဟုတ်ဆိုသည်ကိုနိုင်ငံတကာရှိစည်ရေးမဟာဗျူဟာလေ့လာသုံးသပ်သူများအလုံးမြည်သွမြအငင်းမပွားနိုင်ဖြစ်နေရပါတယ်။ဤသည်ကိုလည်းနေ့စဉ်ကမ္ဘာသတင်းများကိုမျက်ခြေမပြတ်လေ့လာနေသောကျွန်တော်ဖို့သတိမထားမိပဲမနေနိုင်ဖြစ်ခဲ့ရပါတယ်။ဝါဒရေးရကြောင်းလည်းမဟုတ်ကိုပိုင်အုပ်ချုပ်ရေးရရန်ဆိုသည့်အတွက်ကြောင်းလည်းမဟုတ်မိမိတို့အတိုင်းပြည်အနာဂတ်နှင့်တိုင်းရင်းသားတစ်ရလုံးလူချင်းတူတူသူချင်းမြများနေသွားနိုင်ရဲ့အတွက်ကမ္ဘာပေါ်မှာရှေးကြဆုံးဖြစ်ပွားနေတဲ့ပြည်တွင်းစစ်ကြီးအားအပြည့်ပိုင်ဆုံးသက်နိုင်မှာဖြစ်ပြီးဆိုကစာသင်ခန်းကိုစွန့်ခွာကာလက်နက်ကင်ဆောင်လာကြသောနိုင်ငံတော်ရှိတက္ကသိုလ်များမှចောင်းသားများခိမ့်ဆော်နေသောကလေးများမိမိတို့အပေါ်အနိုင်ကျင့်ဆော့ကားနေသူများပေါ်မိတို့များကောင်းကင်ခံတွင်မဖြစ်တော်ဟုသောစိတ်ဖြင့်ပါဝင်လာကြသောတိုင်းသားလူငယ်များကဥဆောင်တိုက်ပွဲဝင်နေကြခြင်းဖြစ်ပါသည်ပြည်သူများဖို့ကစုပွဲရမရှိတော့မိမိတို့ကိုနှစ်ပေါင်းများစွာစစ်ဝါဒဖြင့်ပြပြဝိအောင်ဖိနှိပ်ချုပ်ချယ်ထားသည့်စစ်ဖနက်အောင်မှလွတ်မြောက်ရလွတ်မြောက်ကြတခုတည်းသောမျှော်လင့်ချက်ဖြင့်ပြည်သူကာကွယ်တပ်ဖွဲ့တားကောင်များကိုလှိုက်လိုက်လဲလဲထောက်ခံနေကြသည်ပြီးခဲ့တဲ့နှစ်သိကူတကြံပွဲတွင်လည်း၆ကတ်သွားသည့်အထိလှုပ်ပြနိုင်ခဲ့ကြသည်ပြည်သူကာကွယ်တပ်မတော်သားများဖို့မိမိတို့ခံယူချက်နှင့်စွမ်းဆောင်ရည်များသည့်ပေါ်သေးသေးမဟုတ်မြင်များသည့်ဂုဏ်ယူဖို့ကောင်းနေသည်ဆိုသည်ကိုသိစေလိုပါသည်ကျွန်တော်တို့ဒီအာဆာနီတွေနေတဲ့အတိုင်းပြည်မှာနေထိုင်ကြသူတွေဖြစ်ဒီမဟုတ်ပါလောဆက်လက်ပြီးတော့တော်လိုင်းသမအမိခံထားသူကမိုင်းခွဲတက်ဖြတ်မဲ့ချိန်ချလို့ရေးဆက်ကြိုးရေးလဲကျွန်းဒေတာကန်နေမချင်းနဲ့ဆိုတဲ့တဲ့မ
ကွေးတိုင်းရေစက်ကျုံနဲ့ရေလဲကျုံဒေသကဒေသခံတွေနဲ့မချင်မလဲဖြစ်ခဲ့ပြီးနောက်မိုင်းခွဲတပ်ဖြတ်မယ်လို့ချိန်ချောက်ခဲ့တဲ့မောင်ရေကဲဆိုသူကိုဒေသခံတွေကမချင်နဲ့ကြားတယ်လို့မြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ကလည်းအဲ့ဒီဖြစ်စဉ်နဲ့ပတ်သက်လို့ NUG ကိုစတင်ထားတယ်လို့သိရပါတယ်။ကိုကိုကိုမြို့နယ်ပြည်သူလုံခြုံရေးတာဝန်ခံဒါမှမဟုတ်ပခုတ်ကူ KIPDF တပ်ရင်း30ကလို့ပြောလို့ရှိရဲ့မောင်ရေကဲဆိုသူဟာပြီးခဲ့တဲ့ဧပြီလ15ရက်တကြံကာလအတွင်းရေလဲကျွန်းဒေသကကြက်ဝိုင်းတစ်ခုကိုတွားရောက်ဖမ်းဆီးရာကဒေသခံတွေနဲ့မချင်မလဲဖြစ်ခဲ့တယ်လို့ဆိုပါတယ်။ဖြစ်စဉ်ကကြက်ဝိုင်းဖမ်းတာကနေစတာသူတို့တပ်ဖွဲ့လုံးကကြက်ဝိုင်းမှာမူပြီးအော်ဆဲတာစိုက်တဲ့အဖွဲ့ထွက်ခဲ့တပ်ပစ်မယ်လို့လည်းချိန်ချောက်တယ်။အဲ့ဒီနေ့ညနေမှာပဲပြည်သူတွေကဆန္ဒပြကြတာလို့ပြည်သူ့အုပ်ချုပ်ရေးအဖွဲ့တာဝန်ခံကိုစိုးလင်းကတရားနီကိုပြောပါတယ်။ဒေသခံတွေကဆန္ဒပြတဲ့ပေါ်မောင်ရီကဲဆိုသူကမကျေနပ်တာကြောင့်တနက်အချက်တရာလောက်ပြဖောက်ခဲ့တယ်လို့မိုင်းနေစင်ကဖောက်ခွဲမယ်လို့လည်းချိန်ချောက်ခဲ့လို့ဆိုပါတယ်။အဲ့ဒီလိုနှစ်ဖက်ရုံးရင်ဆန်ကပ်ဖြစ်နေချိန်ရှိုက်ကူးထားတဲ့ရုပ်တံဖိုင်ကိုလည်းဒီအန်နေကရရှိထားပြီးဒီဖိုင်ထဲမှာဆန္ဒပြလူအုပ်လာမယ်လမ်းမှာမိုင်းနေတက်ဆင်ထားတာကိုလည်းတွေ့ရပါတယ်။ပြည်သူကအားပေးခဲ့တဲ့ပြည်သူ့ကာကွယ်ရေးတပ်မတော်လို့အမိခံထားသူတွေဟာပကဖားတွေပါလာဖားတွေဆိုကွဲပြားလာတယ်ပြည်သူကဘသူကိုယုံကြည်ရမယ်ဘသူကိုအားကိုးရမယ်ဆိုတာကိုမသိရတဲ့အခြေအနေမျိုးဖြစ်လာတယ်။ပြည်သူတွေကိုနိုင်ထက်စီးနင်းပြုပြီးချင်းချောင်းနေတာကိုသက်ဆိုင်ရာကိုသိစေချင်တယ်လို့အဲ့ဒီဖြစ်စဉ်မှာကိုယ်နိုင်ပါဝင်ခဲ့တဲ့ဒေသခံတအုပ်ကပြောပြပါတယ်။မောင်ရီကဲဆိုသူနဲ့အဖွဲ့ဟာအဲ့ဒီနေ့ကဆန္ဒပြပြည်သူတွေကိုမိုင်းထောင်ဖောက်ကွဲဖို့လုပ်နေတာကြောင့်ဒေသကာကွယ်ရေးတပ်ဖွဲ့တွေကတနက်ထောက်ပြီးတားမြစ်ခဲ့ရတယ်လို့ရေစကြိုပြည်သူ့အုပ်ချုပ်ရေးအဖွဲ့ကပြောပါတယ်။မောင်ရီကဲဟာအရင်ကမြို့နယ်ပြည်သူ့လုံခြုံရေးအဖွဲ့ဝင်လည်းဖြစ်ခဲ့ပါဝင်ခဲ့ဘူးပေမဲ့လွန်ခဲ့တဲ့3လကလေးကထုတ်ပယ်ကြောင်းအသိပေးကြညာခံထားရသူဖြစ်တယ်လို့လဲပအဖတာဝန်ခံကိုစွန်လင်းကပြောပါတယ်။ဒါပေမဲ့မောင်ရီကဲအဖွဲ့ကလက်ရှိလှုပ်ဆောင်နေတဲ့အခြေအနေနဲ့ပတ်သက်ပြီးမြို့နယ်အုပ်ချုပ်ရေးအဖွဲ့နဲ့အနေနဲ့ဖမ်းဆီးရေးယူနိုင်တဲ့အင်အားမရှိဘူးလို့လဲဆိုပါတယ်။သူတို့ကိုကျွန်တော်တို့အဖွဲ့အစည်းအနေနဲ့အရင်ယူနိုင်တဲ့အနေအထားမျိုးတော့မရှိဘူး။ဖြစ်စဉ်က15ရက်နေ့မှာဖြစ်တာဆိုတော့19ရက်နေ့က NUG ကိုစတင်ထားတာတော့ရှိရလို့ပအဖတာဝန်ခံကပြောပါတယ်။ဒီအခြေအနေနဲ့ပတ်သက်ပြီးပြည်သူ့လုံခြုံရေးအဖွဲ့ဝင်လို့ဆိုသူမောင်ရီကဲကို DNA ကဆက်သွယ်မေးမြန်းဖို့စူးစမ်းပေမဲ့အဆက်အသွယ်မရသေးသလို NUG တာဝန်ရှိသူတွေဘက်ကဒီကိစ္စနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးနေတာရှိမရှိဆိုတာလည်းမသိရသေးပါဘူး။အလားတူသကိုင်းတိုင်းချောင်းမြို့မှာလည်းကြည်အောင်ချုပ်ရေးအဖွဲ့နဲ့ကာကွယ်ရေးအဖွဲ့တွေကိုဖွဲ့စည်းရမှာလူလူဆန္ဒနဲ့ညီပြလဲရွေးကောက်ဖွဲ့စည်းပေးဖို့ရွာခံ90ဝန်းကျင်ကဆန္ဒပြတောင်းဆိုတဲ့ဖြစ်စဉ်တကူဧပြီလ19ရက်နေ့ကဖြစ်ခဲ့ပါသေးတယ်ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့ဝင်းကြီးကျုံဟွန်ဆန်းရဲ့သားကြီးဘိုးကျုံကြီးဖြစ်ရာဒူတိုဆိုတဲ့တဲ့။ကမ္ဘောဒီးယားနိုင်ငံမှာဝင်းကြီးကျုံဟွန်ဆန်းရဲ့အကြီးဆုံးသားဖြစ်တဲ့ကြည်တက်တမူကြီးဟွန်မန်ဒကိုကျန်လေးဖွဲ့ဘုံမှုကျုံဖြစ်ရာဒူတိုပေးလိုက်ပါတယ်။ကမ္ဘောဒီးယားနိုင်ငံစစ်တပ်နဲ့ပြည်သူတွေပေါ်သူ့ရဲ့တော်ဝင်ထမ်းဆောင်မှုကြောင့်အခုလိုရာထူးတိုးပေးတာဖြစ်တယ်လို့ကာကွယ်ရေးဝန်ကြီးကပြောကြားခဲ့ပါတယ်။အခုလိုကျယ်လေးဝင်ရာထူးတိုးပေးလိုက်တဲ့လောက်ရဟာသူ့အဖေအရိုက်အရာကိုဆက်ခံမှုအစီအစဉ်ချလုပ်တဲ့လောက်ရဖြစ်လေလာသူတွေကသုံးသပ်ပါတယ်။ဘိုးကျောက်ကြီးဟွန်မန်ကပြည်တိုင်နဲ့အမေရိကန်မှာပညာသင်ခဲ့သူဖြစ်ပါတယ်ရှင်။ဒီနေ့အတွက်တင်ဆက်ပေးတဲ့သတင်းကြောင်းရလေးကဒီလောက်ပါပဲရှင်။နားဆင်အားပေးကြတဲ့အတွက်ထူးဝင်ကျေးဇူးတင်ရှိပါတယ်။အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေရှင်။